အားလုံးပဲမင်္ဂလာပါစပေါ့တိုင်ယာရီကနေပြန်လည်ကြိုဆိုလိုက်ပါရစေ။စောက်ဂိတ်ဟာနမကြီးထမင်းရဲ့အင်္ဂလန်အသင်းကို2016ခုနှစ်ကတည်းကစတင်တာဝန်ယူကင်တွေ့လာတာဖြစ်ပါတယ်။သူ့လက်ထက်မှာအင်္ဂလန်အသင်းဟာ2018ကမ္ဘာဖလားဆီမီဖိုင်နယ်2020ယူရိုဖိုင်နယ်နဲ့2022ကမ္ဘာဖလားကွာတာဖိုင်နယ်ဆင်းနေသည့်ရောက်ခဲ့ပြီးဆူဖလားတွေနဲ့တော့ကိုရီးယားလွယ်လေးလွဲနေဆဲဖြစ်ပါတယ်။ပြီးခဲ့တဲ့ကာတာကမ္ဘာဖလားမှာဆိုရင်လည်းကွာတာဖိုင်နယ်မှာပြင်သစ်ကိုရှုံးနေပြီးကမ္ဘာဖလားကနေထွက်ခွာခဲ့ရပါတယ်။အဲဒီနောက်မှာတော့စောက်ဂိတ်ရဲ့နာဂတ်ကလည်းမရေမရာဖြစ်လာခဲ့ပါတယ်။ဒါပေမဲ့လည်းဆောက်ကိတ်တရားနောက်ဆုံးမှာတော့အင်္ဂလန်လေရွေးစင်နီးပြအဖြစ်ဆက်ရှိခဲ့ပါတယ်။လက်ရှိမှာဆိုရင်တော့အင်္ဂလန်လေရွေးစင်အသင်းကြီးဟာလာမယ့်နှစ်ယူရိုပြိုင်ပွဲအတွက်ချစ်စစ်ပွဲစဉ်တွေကစားနေပါတယ်။ဆောက်ကိတ်ဟာယူရိုပြိုင်ပွဲပြီးရင်အင်္ဂလန်အသင်းနဲ့လမ်းခွဲနိုင်တယ်ဆိုတဲ့သတင်းတွေလည်းထွက်လာခဲ့ပါတယ်။တစ်ဆက်တည်းမှာပဲဆောက်ကိတ်ရဲ့နေရာကိုမန်စီးတီးနီးပြကြီးပက်ဂွာဒီယိုလာဆက်ခံလာမယ်လို့သတင်းတွေထွက်လာခဲ့ပါတယ်။ဂွာဒီယိုလာဆိုရင်မန်စီးတီးအသင်းကိုအခုလိုနေထားရောက်အောင်လုပ်ပေးထားတဲ့နီးပြသူဖြစ်ပါတယ်။မနှစ်တုန်းကလည်းဂွာဒီယိုလာရဲ့မန်စီးတီးအသင်းဟာဖလားသုံးလုံးချန်ပီယံဖြစ်တဲ့အထိအောင်မြင်ထားပါတယ်။ဂွာဒီယိုလာကိုယ်တိုင်ကလည်းလေရွေးစင်သိနီးပြဖြစ်ချင်တယ်လို့ပြောထားမှုတာကြောင့်အင်္ဂလန်နီးပြဖြစ်လာမလားဆိုတာစောင့်ကြည့်ရမှာပါ။ဂွာဒီယိုလာဟာအင်္ဂလန်မှာနေရာကြပြီဖြစ်သလိုအင်္ဂလန်သားတွေနဲ့လည်းဆက်ဆံရေးကောင်းရှိပါတယ်။ပြီးတော့ဂွာဒီယိုလာဆိုတာကလည်းနီးစနစ်ပိုင်းမှာထွေထူပြောစရာမရှိတဲ့နီးပြသူဖြစ်ပါတယ်။ဒါကြောင့်ဂွာဒီယိုလာလက်ထက်မှာဆိုရင်အင်္ဂလန်အသင်းကတေချာပေါက်တိုးတက်မှုတွေရှိလာမှာပါ။အင်္ဂလန်အသင်းအနေနဲ့နီးပြနေရာအတွက်ဂွာဒီယိုလာကိုတေချာပေါက်ရမယ်လို့ပြောလို့မရသေးပါဘူး။နီးပြနေရာအတွက်အင်္ဂလန်ရဲ့ပြတ်မှတ်တွေထဲမှာတခြားနီးပြတွေလည်းရှိနေပါသေးတယ်။အနည်းဆက်ဆုံးအရင်ပြတ်မှတ်ကတော့အက်ဒီဟောင်းဖြစ်ပါတယ်။အက်ဒီဟောင်းကဆိုရင်နျူကာဆယ်အသင်းကိုပြောင်းလဲပေးခဲ့တဲ့နီးပြသူပါ။အက်ဒီဟောင်းလည်းအောက်မှာနျူကာဆယ်ဟာချန်ပီယံလိဝင်ခွင့်ရတဲ့အထိဖြစ်လာပြီးတော့အသင်းကြီးတွေထဲမှာရှင်ကစားလာနိုင်ပါတယ်။ဒါကြောင့်အက်ဒီဟောင်းကလည်းအင်္ဂလန်ရဲ့ပြတ်မှတ်အဖြစ်ရှိနေတာပါ။ချက်စီနီးပြဟောင်းဂရေဟမ်ပေါ်တာလက်စတာနီးပြဟောင်းရော်ဂျာတို့ကလည်းအင်္ဂလန်ရဲ့ပြတ်မှတ်တွေထဲမှာပါဝင်နေပါတယ်။အင်္ဂလန်ရဲ့နီးပြတစ်ကဂွာဒီယိုလာပဲဖြစ်လာမလားတခြားသူတွေတဲကဖြစ်လာမလားဆိုတာတော့စောင့်ကြည့်ရမှာဖြစ်ပါတယ်။ဂျေဇုတင်ပါတယ်။